အားလုံးမင်္ဂလာပါဒီနေ့ makeup look ကတော့ Burgundy Smokey eye လေးပါ eye makeup tutorial လေးပေါ့နော်အဲ့တော့ eye makeup ကိုပဲအဓိကပြမယ် foundation တွေပါလေးနဲ့ steps ကိုတော့ကြော်သွားပေးမယ်နော်အဲ့တော့ကြိုက်တယ်ဆိုရင်ဆက်လက်ပြီးကြည့်ပေးပါဒီနေ့က eye makeup အဓိက tutorial ဖြစ်တဲ့အတွက် foundation တွေပါလေးနဲ့ steps ကိုကြော်လိုက်ပါတယ်ဒါပေမဲ့ဘာပစ္စည်းလေးပြောသုံးသွားတယ်ဆိုတော့ပြောပြပေးပါမယ် foundation ကကြတော့ဒီနေ့ beauty blender ကိုသုံးထားတယ်ဘာဖြစ်လို့လဲဆိုတော့ဒီနေ့ makeup ကနည်းနည်းလေး intense ဖြစ်မှာမို့အတွက်ဖြစ်တဲ့အတွက် beauty blender လေးကိုသုံးထားတယ်ပြီးလို့ရှိရင် concealer ကကြတော့ Maybelline Fit Me concealer နော် Fit Me concealer သုံးထားတယ်ပြီးတော့ loose powder ထုံးစံတိုင်းပဲမျိုးသုံးနေကြ cover fx ကိုသုံးထားတယ်အဲ့ဒါပြီးလို့ရှိရင်နည်းနည်းလေး makeup လေးကိုပို့ပြီးတိတ်ချင်တဲ့အတွက်cake လေးနည်းနည်းသုံးထားရပေါ့နော်ပြီးတော့ browser ကြတော့ Tarte ပါ Tarte က browser သုံးထားတယ်ပြီးလို့ရှိရင်ဒီ eyebrow ကကြတော့ဒီ eyebrow ဒီလိုမျိုးလေး eyebrow pen လေးနဲ့ပဲအဲ့ဒါလေးနဲ့နည်းနည်းလိုတဲ့နေရာလေးကိုဖြည့်တယ်ဖြည့်ပြီးလို့ရှိရင် eyebrow mascara လေးနဲ့ပဲအရင်လိုပဲနည်းနည်းလေးလုပ်ထားရပါတော့ပြီးတော့ blusher ကြတော့ Sephora ပါဒါလေးကပပလေးပဲထည့်ထားရနော်အဲ့ဒါပြီးလို့ရှိရင်ဒါကြတော့ Becca highlight ကကြတော့အပြောင်လေး Becca highlight လေးထည့်ထားတယ်အဲ့တော့ eye makeup စပြီးတော့လိမ့်မယ်နော်ပထုံးစံတိုင်းမှာ transition color ကိုအဖြော့လေးကနေပြီးတော့အရင်စရတယ်ပေါ့အဖြော့လေးစပြီးတော့မှတဖြည်းဖြည်းကိုလေချင်တဲ့ intensity ကိုအမြဲတမ်းစပြီးတော့အများကြီးဖြန့်ပြီးတော့လိမ့်ချင်လို့ရှိရင်ဒီလိုမျိုးပွားတဲ့အမွှေးပွား fluffy brush လေးနဲ့လိမ့်ရပါတယ်နော်ဒီနေ့ယူမယ်ဒီလိုအညိုလေးဒီ palette ထဲကနေပြီးတော့ဒီအညိုလေးကိုနော်အယုံဆုံး piece အနေနဲ့ transition color အနေနဲ့အယုံဆုံးထည့်လိုက်တယ်တဲ့အခါမှာဆွဲတာနဲ့တပြိုင်နက်တည်းမှာ blend လုပ်သွားတယ်လို့ပုတ်ပြီးတော့ဟိုဘက်တစ်ဘက်အဲ့လိုမဆွဲပါဘူးเนาะပြီးရင် brush လေးတွေကင်လို့ရှိရင်ဒီလိုမျိုးဒီအနီးကနေကင်တာထက်ဒီလိုအဖျားကနေပြီးတော့ကင်လို့ရှိရင်ပို့ပြီးတော့blend လုပ်လို့ပိုကောင်းတယ်ပေါ့နော်ဒီအညိုရောင်လေးကိုယူလိုက်မယ်အဲ့ဒါလေးကကြာဒီ crease line crease ဒီမျက်ရည်ဟိုဟာ crease လုပ်တဲ့နေရာလေးတွေမှာလိမ့်နေနော်ရင်ခုနယူထားတဲ့ပထမဆုံး brush နဲ့ပဲအပေါ်ထိပ်လေးကိုအရောင်နှစ်ခုကိုပြန်ပြီးတော့ blend လုပ်ပေးပါတယ်ပြီးရင်အမဲမဟုတ်ဘူးဒီခရမ်းပုတ်ခေါ်မလားအညိုပုတ်ခေါ်မလားမသိအဲ့ဒီအရောင်လေးအဲ့ဒါဒီဦးအဖျားလေးလေးနဲ့ပြီးရင်အဲ့ဒီအညိုပုတ်အရောင်လေးကိုပဲဒီဘေးလေးတွေကိုဒီ V shape ဒီ outer V နေရာလေးကိုတိုးပြီးတော့ယူပေးပါတယ်ပြီးတော့အပေါ်ကဒီ Burgundy အရောင်လေးနဲ့ပြန်ပြီးတော့ဖြည့်ရနော်blend လုပ်ပေးမယ် Smokey eye ချေလို့ရှိရင်ဒီ blending ကအရင်ရေးကြည့်ပါတယ်ဒီလိုမျိုးအမွှေးတိုတဲ့ brush လေးနဲ့အောက်ကဆွဲလို့ရှိရင်အရင်ကနေပြီးတော့အရင်ဆုံးစဆွဲရအောင်နော်ဟုတ်ဘူးဒီလားအမဲရဲ့ဒီဘက်အချမ်းမှာပါလာတဲ့အရောင် soda pop သူ့ရဲ့နာမည်က soda pop เนาะဒီအမဲမဟုတ်ဘူးအဲ့တော့ဦးဆုံးအရင်ဦးဆုံးအပေါ်မှာဆွဲထားတယ် outer V မှာဆွဲထားတယ်အရင်အရောင်လေးနဲ့ဆက်လိုက်တယ်เนาะနှစ်ခုပြီးရင်ဒီ brush လေးကို tissue ပေါ်မှာနည်းနည်းလေးတန့်လိုက်အယောင်ပါသွားမှာဆိုလို့ဒီ brush ကိုပဲပြန်သုံးမှာဆိုတော့ပြီးရင်ခုနကယူထားတဲ့ burgundy အရောင်ကိုယူပြီးတော့သူနဲ့ပြန်ပြီးလိုက်ညှိလိုက်မယ်ဒီနီညိုရောင်လေးကိုပြီးရင် tissue ပေါ်မှာပြန်ပြီးတော့ဖြတ်မယ် tissue ပေါ်မှာခုနအရောင်လေးပါလာမှာဆိုလို့ဖြတ်မယ်ပြီးရင်ပထမဦးဆုံးဆွဲထားတဲ့အညိုဖြော့လေးเนาะဒီအညိုဖြော့လေးဒီမေဘက်ဒီနှစ်ခုဆက်လိုက်မယ်အဲ့ဒါလေးကို blend ပြီးတော့ဒီအရှိနာလေးအထိယူလိုက်မယ်ပြီးရင်အပေါ်ဟာနဲ့ဆက်လိုက်မယ်
ပထမဦးဆုံးသုံးတဲ့ brush ပဲ blend လေးပြန်လုပ်မှာပြီးရင်အောက်မှာအမုံလေးတွေပါလေးကြာလို့ရှိရင်လေ powder brush ကလေးနဲ့ဖွားဖွားလေးလိုလေးခါလိုက်အရင်ဖိခါလိုက်ရင်ဘာဖြစ်မလဲဆိုရင်ဒီအမုံလေးတွေကဒီ makeup ပေါ်မှာကြာပြီးတော့မဲကုန်လိမ့်မယ်နော်အားကြောင့်မို့ဒီ powder eyeshadow တွေယူလို့ရှိရင်ခါပါလို့ပြောတာခါထားတော့ဘာဖြစ်လဲဆိုရင်အမုံမကျဘူးအောင်ပါမျက်စိနှစ်ဖက်ကိုကြည့်လားသိလားနော် eyeliner ဆွဲတဲ့ ခဲတံလေးနဲ့ဒီ tight line လေးတွေကိုလိုက်ဖြည့်လိုက်မယ်ဒီအတွင်းဘက်လေးတွေနော်ဖွားဖွားလေးမျက်စိကိုယူပြီးတော့အဲ့ကြရင်ဘာဖြစ်မလဲဆိုတော့မျက်စိကဒီမျက် eyeliner နဲ့ဒီအပေါ်ဆွဲထားတဲ့အရာနဲ့ဒီအထက်ထဲဟာနေမကွာတော့ဘူးနော်ပြီးရင် liquid eyeliner လေးကို wing နေပါတယ်မဆွဲဒီအဆက်ကလေးမှာမျက်လုံးလေးကပို့ပြီးတော့ definition ပေါ်သွားပါတော့အပီဆိုလို့ရှိရင်မျက်တောင်ကုန်မယ်ပြီးမျက်တောင်တူတက်မယ်မျက်တောင်တူကတော့ဒီနေ့ Lilly မျက်တောင်တူလေးကိုတောင်းမယ်မျက်တောင်တူတက်လို့ရှိရင်ကိုယ်အရင်6တဲ့အထိမဆောင်နဲ့ပေါ့နော်ကောမ6နေရာလေးမှာမျက်တောင်တူကိုတက်ရတယ်အဲ့တော့မှကိုယ်ပြန်ပြီး adjust လုပ်လို့ရတယ်မျက်တောင်အတူကကြတော့ဟိုနေ့ကတက်တဲ့ဟိုထိုင်းရလုပ်တဲ့မျက်တောင်အတူလိုမျိုးတော့တဘာဝမဆန်သူကအရန် dramatic ဖြစ်တယ်မျက်တောင်အတူတက်ပြီးပြီဆိုလို့ရှိရင်မျက်တောင်အတူနဲ့ဒီမျက်တောင်ကြားထဲမှာရှိနေတဲ့လွတ်နေတဲ့နေရာလေးတွေကို liquid eyeliner နဲ့လိုက်ပြီးဖြည့်ပေးလိုက်မယ်ပြီးပြီဆိုလို့ရှိရင် mascara အုပ်မယ် mascara Estée Lauder ပဲအဲ့ဆိုလို့ရှိရင်ဒီဘက်မျက်စိကိုလက်တာမျိုးလေးလုပ်ပြီးပြန်လာခဲ့မယ်နော်ဒီလိုမျိုးတုံလေးဒါမှမဟုတ်လို့ရှိရင်လည်း Q-tip လေးနဲ့ထည့်ခြင်းလည်းထည့်လို့ရတယ်နော်ဒီအပြောင်လေးအဲ့ဒီနာလေးတွေပြီးတော့မျက်ခုံအောက်ကလေးနည်းနည်းလေးဝင့်သွားအောင်ဒါဆိုရင် eye makeup ပြီးသွားပါပြီနှာခမ်းနေဒီတယောက်နဲ့ဆိုရင်အရန်ပုတ်တယ်အဲ့တော့နောက်ထပ်တယောက်ထပ်ပြီးတော့တင်ပြီးတော့ဆိုပေးမယ်Sephora lip stain နဲ့ကနေ number 37ရဲ့ဒါလေးက number 3 37တခုရဲဆိုလို့ရှိရင်ညူပြီးတော့ပုတ်သွားတဲ့အတွက် number 3လေးကဒီလိုပန်းရောင်လေးအဲ့ဟာလေးကိုအလဲလေးမှာဖြည့်လိုက်တယ်ပေါ့နော် setting spray လေးဖြန်းပြီးရင် that's it